အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်ရင်းပြည်ပါမှာရှိတဲ့မြန်မာပြည်သူအပေါင်းဘေးရန်နေကင်းပြီးတော့ကြက်မှာချမ်းသာကြပါသည်ခင်ဗျာကျွန်တော်ကတော့ဖုန်းဆက်သွင်းပါကျွန်တော်ဒီနေ့ကျွန်တော်နဲ့အတူဆရာဖြိုးတရားရဲ့စာရီဖတ်ကြမယ်အစီအစဉ်ရဲ့အပိုင်း7ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ဖတ်ပြပေးမယ့်စာရီကတော့ဆရာဖြိုးတရားရေးထားတဲ့အရှုပ်ထဲမှာရှင်းအောင်နေဆိုတဲ့စောင့်မလေးပဲဖြစ်ပါတယ်โอเคကျွန်တော်เนี่ยดูไล่ไปပြီးတော့อนาสินไปจ๋าบ่าวครับเนี่ยအရှုပ်ထဲမှာရှင်းအောင်နေဒီစကားကတာဝန်မဲ့ဖို့ပြောတာမဟုတ်ပါဘူးမိသားစုတွေထဲမှာတောင်ရှိတတ်ပါတယ်ပြဿနာတွေဖြစ်နေပေမဲ့ကိုယ်နဲ့မဆိုင်သလိုဘေးထွက်ထိုင်နေသူတွေဒီမိသားစုဝင်မဟုတ်သလိုခက်အေးအေးပဲနေတဲ့သူတွေပေါ့အဲ့ဒါကြာအရှုပ်ထဲမှာရှင်းအောင်နေတာမဟုတ်ဘဲတာဝန်မဲ့တယ်လို့ပဲမြင်ပါတယ်နိုင်ငံအရေးနဲ့ပတ်သက်ပြီးလဲဒီလိုပါပဲနေရအနက်မှာမျက်ရည်တွေနဲ့ပြည့်နေတယ်အဲ့ဒါကိုမဆိုင်လို့သဘောထားပြီးအရှုပ်တွေလို့မြင်ပြီးခက်လွတ်လွတ်မှတရားသွားထိုင်နေတာမျိုးကိုအားလည်းမပေးသလိုအားမကြပါဘူးရင်းနှီးတဲ့မိတ်ဆွေတယောက်ရှိတယ်မှန်မှန်ဘူးမဖြစ်သင့်ဘူးလို့သူထင်တဲ့ကိစ္စတွေဆိုအမြဲမုန်းခံပြောလို့ရှိတယ်ဝန်ရှင်းလို့ရှိတယ်ဒီတော့အာယုံနောက်တယ်လူမုန်းလည်းများတယ်သို့တော့သူ့လိုလူတွေရှိနေလို့သာမဟုတ်တာလုပ်တဲ့သူတွေလှုပ်ချင်တယ်လို့လို့မရတာပေါ့နည်းနည်းလေးတော့အထင်ကိုအဟန့်တားရှိသွားတာပေါ့သူတို့အကြောင်းလဲချားလူတွေတည်သွားဆင်ញင်သွားနိုင်တာပေါ့အရှုပ်ထဲဝင်မပါခြင်းမူဆိုတိုင်းသာလက်ပိုက်ကြည့်နေကြရင်ဒီလူမှုအတိုင်းဝိုင်းဟာပို့ပို့ပြီးပျက်စီးလာဖို့ပဲရှိပါတယ်ဒါဆိုတာဝန်မဲ့တာမဟုတ်တဲ့အရှုပ်ထဲမှာရှင်းအောင်နေခြင်းဆိုတာဘာလဲဘလို့နေရမှာလဲနံပါတ်1ရိုးသားခြင်းရိုးသားတဲ့သူဟာရှင်းနေအောင်မညီပါပုံနေစရာမလိုဘူးညီနေအောင်လို့ရှေ့မှာပြောထားလုတ်ထားလိန်ထားသမျှတွေကိုအမြဲမှတ်မိနေဖို့ကြိုးစားစရာလည်းမလိုဘူးဘသူအောက်ဖဲလံမှာမှလည်းကြောက်နေဖို့မလိုဒီတော့စိတ်ငြိမ်းချမ်းတယ်တတ္တိရှိတယ်စိတ်လုံခြုံတယ်ဒါကြောင့်မရှုပ်ချင်ရိုးရိုးသားသားနေလိန်မပြောနဲ့မခိုးဝက်နဲ့မကောက်ကျင်နဲ့မာယာမများနဲ့ဒီလိုဆိုအရှုပ်ထွေးတွေအတော်လျော့သွားလိမ့်မယ်နံပါတ်1ဖြောင့်မတ်ခြင်းအပြောနဲ့အလုံညီဖို့လိုတယ်တံမိုးထားမှုနဲ့ရွေးချယ်မှုတညီတည်းဖြစ်နေဖို့လိုတယ်။မယိုးသားခြင်းဟာပြမပရိခအရှုပ်ထွေးကိုဖြစ်စေတဲ့ဆိုမဖြောင့်မတ်ခြင်းကတော့အတွင်းထဲကပရိပခတွေကိုဖြစ်စေနိုင်ပါတယ်။ internal conflict လို့ခေါ်တယ်။ယိုးသားခြင်းအောင်ဆောင်ထားပေမဲ့တကယ်မဟုတ်တာကိုယ့်ဟာကိုယ်ကိုသိနေတယ်။ဗဇက်ကပြောတော့သူများကိုဆုံးမတော့တာတမျိုးကိုယ်တိုင်ကျအဲ့လိုမကြင်ညာမှုဆိုမိမိကိုယ်ကိုမိမိလေးစားမှုဟာပါလျာတဲ့ပါလျာလာတယ်။မတရားမှုကိုတင်မလောက်ယုံမုန်းပေမဲ့လူပေါင်းများစွာကိုအကြမ်းဖက်နိုင်ကျင်နေတဲ့အဖွဲ့စည်းရဲ့လက်အောက်မှာအလုပ်လုပ်နေတယ်။ဒါတွေမဖြစ်တင်တာသိပေမဲ့ဗဇက်ကဘာမှထုတ်မပြောနိုင်ဘူး။မပြောရဘူး။ဒီလိုနဲ့ကြာလာတဲ့အခါကိုကိုကိုပျောက်ဆုံးလာတယ်။မတည်တည်တော့ဘူး။မကြည်ညိုနိုင်တော့ဘူး။အပြင်မရှုပ်ချင်ရိုးသားပါ။အတွင်းမရှုပ်ချင်တော့ဖြောင့်မတ်ပါ။အပြောနဲ့အလုပ် Words and Action တံမိုးထားမှုနဲ့ရွေးချယ်မှု Values and Choices တွေဟာ inline ဖြစ်နေဖို့သိအရေးကြီးပါတယ်။နံပါတ်3ကိုမူရနှုတ်မူရစောင့်စည်းခြင်းသူများကိုဒုက္ခမပေးမိအောင်ထိန်သိမ်းပါမယူသင့်တဲ့ပစ္စည်းဥစ္စာမယူမိအောင်မလုပ်သင့်တဲ့ကာမကိစ္စတွေမလုပ်မိအောင်ဆင်ခြင်ပါလိန်နေစကားဂုံးတိုက်တဲ့စကားဆဲရည်တဲ့စကားအတင်းပြစကားတွေမပြောနဲ့စကားကိုဟိုပို့ဒီပို့မလုပ်နဲ့အဲ့လိုပို့တဲ့သူတွေနဲ့ဆက်ဆက်နေရင်လည်းကိုယ့်ဘက်ကနှုတ်မကြုံမိအောင်တေချာကြည့်ဆိုင်တေချာမသိတဲ့ကိစ္စမှလည်းတဆုံးဝင်မပြောနဲ့ကောက်ချက်မချနဲ့ပွဲတွေမှာဝင်မပါနဲ့အရှုပ်တွေတဲ့ခြေဝင်မချမိစေနဲ့နံပါတ်4ရိုးရှင်းစွာနေထိုင်ခြင်း minimalism ဆိုတာကို living with less လို့ပြောပါတယ်ကို့အတွက်တကယ်လိုအပ်တာတွေနဲ့ပဲနေထိုင်ခြင်းမှာဒီတော့အလုပ်ပိုတွေမရှိတော့ဘူးဝယ်ရချမ်းရထိန်းရသိမ်းရပြုရပြင်ရတာတွေတက်တာသွားတယ်အချိန်ပိုတွေထွက်လာတယ်ကို့အတွက်တကယ်အရေးကြီးတာတွေကိုအာရုံပိုစိုက်နိုင်လာတယ်နေထိုင်တဲ့အိမ်ကအစဘဝအထိပါအရှုပ်ထွေးနေလာတယ်ဒီခေတ်ကရုပ်ဝတ္ထုကိုဦးစားပေးတဲ့ခေတ်ပါသူထံကအပြိုင်ဆိုင်အလူရဝယ်ယူနေကြတယ် You are never enough လို့ပြောနေကြတယ်ကြုံညာရီနောက်ကောက်ကောက်ပါအောင်လိုက်ရင်ရုပ်ဝတ္ထုတွေရဲ့တားကောင်ဖြစ်မဲ့မသိဖြစ်နေကြတယ်တွေးကြည့်ရင်ဘလောက်ပင်မဲ့လိုက်သလဲဒါရီပိုင်ဆိုင်ရလို့ပြောနေကြတယ်ဒါထင်ကြတာတကယ်ကခဏပါပဲခဏနေတော့ပျော်ရွှင်မှုကငိုမူလအခြေအနေကိုပြန်ရောက်သွားရော Hedonic treadmill လို့ခေါ်တယ်ပြည့်စက်ပေါ်ပြည့်နေတဲ့သူလို့ပြေကပြေဘယ်မှမရောက်ဖြစ်နေကြတာ
ถ้าจะคุณลูกคิดจริงไหมยกวัตถุเลยสวยสามมุมเราก็มาไล่ไปลูกอัตเล่าเนี่ยไปพี่บีว่าว่าเช่นตอนนี้ทายเนี่ยฮะเลยอาชีพเท่ามาเชี่ยวนี่นี่จะมีว่าไปนั่นมันอ่ะที่ขันจริงคนละเช่นน่าเลยไปได้เช่นที่ขันเนี่ยสุรางงขันน่ะมันเข้าเบาแต่ว่าดูเยอะเลยอ่ะเปียวสุริจ้ากูสิดูลูกขันมาตัวไปมูลาเช่นนี่มาไปทิ้งทิ้งท่านในเนี่ยส่วนอยู่ขอได้ปะคนละเดสูระไม่เปียกผมเข้าเบาตัวกูบอกลูกเขยอะไรเปลี่ยนด้วยพี่ตอนนู้นเนี่ยแค่สามนิ้วพี่บาร์เลยเอลูสูนักขานายาบาร์เลยไหมมีลูเดียวจังปูตีลาเลยค่ะตัวบาร์ลูลูอพี่มันมีนายนอเรเชนิสูระสีลาเลยไหมยุคเช่นการเรียนอะไรลูพี่บาร์เลยตัวที่ลูลูตัวเรียสาตัวบาจังที่ลูลูตัวเรียบาจังที่ลูลูจะตัวพี่ลาเรียสูระอูมีเอาจีดลาลาเนี่ยกูยังเนี่ยก็มองดีอะไรไม่จีนไม่รู้อะไรชอบตัวไหนมาเลยดีค่ะเปลี่ยนแล้วละสาชีระได้ใครด่าต้นชาดาเรื่องสีดอกบัวเพราะว่ายันยูรีอามูนีเนี่ยเป็นเชื่อเชื่อคำนี้ดอกบัวนั่นหมายถึงสิ่งต่างๆที่เช่นกับสิ่งที่ยี่เกิดมีอารมณ์และชั่วลูดังเปลี่ยนลุยาบาร์เลยกูสิ่งที่มาอันนี้จีรุสินี่เองที่อเมริกาดูเนี่ยส่งนี่เองกูบัวเลยส่งนี่มาตีจาบาร์เลยทว่าได้เนี่ยส่งนี่เลยค่ะอามูมีรีบว่าไหมไม่จีนามูรีเนี่ยเปลี่ยนไหมพี่ต้นาวูทว่าได้เนี่ยเชื่อมีรอแอนเนทวิยาเมเนียภาษาเนี่ยเป่าอย่างเดียวพี่ตัวเลยโลบารีเนี่ยชอบนี่เลยค่ะยายอยู่ไปสายลูระมาตัวเดียติ้งไปเช่นน่ะเจนเทเจนน่ะดีอันนี้จะเสียนั่นไม่เปียร์ละแกยังเปียร์ดึงขยันอะไรพี่ลามีแม่มาหน้าเลยชอบนี่เลยค่ะไปดูว่าเงาไปดูจอตัวเลยมาที่แม่เมียนลูตัวเลยสัตว์เพียงโลกเอาเช่นเป่าเนียเลยไหมเปียร์ลินเจนี่เนี่ยชอบนี่เลยค่ะดีไรน้องได้ยาไรปูหลังไล่อันนั้นก็กูดูมีบีปูแบนไล่เจ้าโยไล่โซเทไล่เพียงนี้อะไรไหมมิซิอารีเนี่ยช่วงนี้ยังเลยตูดบ้าเปียสีอ่อนอาทุดะเจนสีระเปียวสูระอสิ่งบีเดดอะไรเหล่านี้มาพี่บาร์เลยถ้าจะบอกว่าผมชอบชิมบุสุสิ่งกูเลยเสียงท่าบ้าสิ่งเสียงบอกว่าเสียงมาเลยสิ่งไม่เสียงเหล่านี้เนี่ยเปียวสูริมเสียงอะไรด้วยบอกว่าเลยเสียงน้องมั่วบ้าบุมันจะหายใจสูดเลยสิ่งต่างๆฮะเองต่างๆแค่นั้นก็ต่างๆหรือลดลงไปที่นี่ลงยังที่นี่ต่างตัวไหมมันนับเพียงต่างยังมันนับเพียงทั้งโลกไหมเปรอะมาปีเปียตัวเองลงสีบ่าวปีท่าละจ้าตัวลิลี่พงนี่แต่ละลิลี่อันนั้นแต่ด้วยสู้ละลิลี่เพียงนี้มาบ่าวเลยทีเดียวมันเนี่ยโมเลนายมีนาเตตัวใจเดือดจันนี่นะขายชูเดือดสิ่งต่างๆเลยแม่แม่ลบปะกูบอกว่าฮะสิ่งยังยังมีให้มูเว็บเช็ดามุเพราะว่ามันชอบเชียนเนาะสิ่งกูเลยเชียนเชียนท่าบ้าดันดันเปลี่ยนเปลี่ยนท่าบ้าผิวผิวเส้นเส้นท่าบ้าลูดคูปูมุเยเรสเกอรีอัตติยามนียะอัมุติยาปุยะซาเรสุยุสการีได้เพราะว่าเป็นเชียนนี่ก็รอดูจามาหอบเอาอัลลูยะตัวบอสบ่าวเนี่ยเลยใส่มาดีเลยตู้ดอจะไหนเดียร์รอดีชอบดีเลยเชียงนี่จะเอาไปเลยไหมပြင်းမအခြေအနေတွေဆိုတာမိတို့ပေးတာနဲ့တူတယ်အတွင်းထဲမှာလောင်စာရှိနေရင်ဘာမှမဖြစ်ဘူးလောင်စာနေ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 ရင်လည်းလောင်နေမိရသိမ့်မကြည့်ဘူးဒါကြောင့်အတွင်းထဲကလောင်စာတွေကိုသာရှော့ချရမှာဖြစ်ပါတယ်ဒီလိုဆိုပူမှုတွေကလည်းစေကရေကနေစေသိန်းလောက်ပဲဖြစ်ရင်ဖြစ်သွားမယ်အမှုတရားပိုရဆိုတာကိုမရှောင်လွှဲနိုင်ရင်တောင်အမှုတစ်ထောင်ပိုရတဲ့အထိတူးမသွားအောင်တော့လုတ်သွားနိုင်ပါလိမ့်မယ်ဒေါက်တာဖြိုးတီဟာ21ရက်တလ2024โอเคจนดีซาลีโอปอนะผัดนี่ยินเนี่ยเว้ยจนเราถ้าเสียเยดีอัจฉริยะปอนะแค่มาดีจนเราอชุบแท้มาชินออกนี่มั้ยสู่ดาก็ดีเฉิงดีกาละโอ้ถ้ายินยวนะโลยีชีด้วยแหละถ้าโกบกูแพลนชะตั้วลุยะเลยปอนะอดิก็တော့ถ้าโกนี่ไทนาถ้ายูยูตะตานี่มั้ยเผี่ยวๆแม่ๆนี่มั้ยပြန်စိတ်ရှင်းရှင်းလင်းလင်းနေမယ်ဆိုတော့ဒါကိုယ့်အတွက်အများကြီးကောင်းကျိုးရှိပါတယ်။အာဟုတ်ကဲ့အရှုပ်ထဲမှာရှင်းအောင်နေရဲ့ဆိုတော့အချက်6ချက်ကတော့နံပါတ်1ရိုသားခြင်းနံပါတ်2ဖြောင့်မတ်ခြင်းနံပါတ်3ကိုယ်အမူအရာနှုတ်အမူအရာစောင့်စည်းခြင်းနံပါတ်4ရိုးရှင်းစွာနေထိုင်ခြင်းနံပါတ်5သီးခံခြင်းခွင့်လွှတ်ခြင်းနားလည်ပေးတတ်ခြင်းနံပါတ်6စိတ်တန်ရှင်းဖြစ်ပါတယ်။ဟုတ်ကဲ့အာကျွန်တော်ကဒီထက်ကနေကျွန်တော်ဒီနေ့ဖတ်ဖြစ်နေရင်းနဲ့ပေါ့နော်ဒါပိုတည်ထားမိသွားတဲ့ဟာလေးကနံပါတ်4ချက်ကရိုးရှင်းစွာနေထိုင်ခြင်း minimalism ဆိုတဲ့ဟာဒါကျွန်တော်တို့ဒီကာလမှာပေါ့နော်ကျွန်တော်တို့ဟုတ်တယ်
ပတ်စံရှားတာလည်းခက်ခဲတယ်ခက်ခဲတဲ့အချိန်မှာကျွန်တော်တို့ကတချို့အရာတွေကတကယ်မလိုအပ်ဖဲနဲ့ဝယ်မိတဲ့အရာတွေရှိပါတယ်အဲ့တော့တကယ်ကို့အတွက်လိုအပ်တဲ့အရာတွေနဲ့ပဲနေထိုင်တဲ့ဟာကကို့အတွက်ပိုလဲအကျိုးရှိတယ်လို့ကို့ဝင်ငွေအတွက်လည်းအာဒါကို့ဝင်ငွေကိုဒါခံဝဲပြီးသားဖြစ်တယ်ဗောနော်ဒါကို့ဝင်ငွေကိုဒါစုဆောင်းပြီးသားလည်းဖြစ်တယ်အဓိကကျွန်တော်လည်းရှိပါတယ်ဒီကာလမှာအများကြီးမဝယ်ပြစ်ပေမဲ့တချို့အရာတွေတော့ဝယ်တယ်ဒါပေမဲ့ခဏလေးဗောခဏလောက်စောင့်ကြည့်လိုက်ရင်တကယ်လိုအပ်တဲ့အရာဟုတ်မနေတော့ဘူးဗောနော်အဲ့လိုမျိုးဗောကိုကူကိုထိမ့်သိမ့်နိုင်ဖို့တဲ့မှာဒီကာလတွေမှာလည်းဒီဟာလေးတစ်ခုဗောနော်ရိုးရှင်းစွာနေထိုင်ဖို့ပါကိုလိုအပ်တဲ့ပစ္စည်းလိုအပ်တဲ့ဥစ္စာတွေနဲ့ပဲဒါလိုအပ်သလောက်ပဲဝယ်ယူပြီးနေထိုင်ဖို့အတွက်ပေါ့နော်နောက်တစ်ခုကတော့ဒါဒီဆရာစာလေးဖတ်နေနေဒီစာမဖတ်ခင်ကကျွန်တော်ကကျွန်တော်စိတ်တန့်ရှင်းကိုကျွန်တော်မေ့နေဒီနေ့အတွက်ပေါ့နော်စိတ်တွေအရင်အဆင်ပြေမနေဘူးအာလိုမွန်းကျက်နေတယ်ပေါ့နော်အဲဆရာပြောသလိုဒါကျွန်တော်စိတ်ရှင်းဖို့အတွက်ကြိုးစားရမယ်ဆိုတဲ့ဟာကိုခရင်နဲ့လည်းတိလိုက်တယ်။အဲ့ဒီအတွက်ဒါကျွန်တော်တို့ကနေ့စဉ်ရေချိုးတကိုရေတန်းရှင်းလို့တို့လိုမျိုးပဲစိတ်ကိုလည်းတန်ရှင်းလို့ရမယ်ဆိုတဲ့ဟာမျိုးလေးလုပ်လို့ရပါလားဆိုတဲ့ဟာမျိုးလေးကိုကျွန်တော်တိသွားပြီးမှတကယ်အဆင်ပြေသွားလို့ပေါ့နော်။ကျွန်တော်လုံနိုင်တာပြန်လုံနိုင်သွားတယ်အာစိတ်ကိုလည်းအာဟိုရှင်းရှင်းလင်းလင်းထားတယ်ပြန်တန်တန်ပြန်ပြန်ထားတယ်ဖြူဖြူစင်စင်ထားတယ်ကျွန်တော်ဖတ်ပြပေးတယ်ဆရာဖြိုးတီဟာရေးထားတယ်အရှုပ်ထဲမှာရှင်းအောင်နေဆိုတဲ့စောင်းမလေးကိုနားထောင်ပြီးတော့မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်